င်ကကုသိုလ်ထုတစ်ခုကိုအတူတူပြုဖို့အတွက်ဖိတ်ခေါ်ချင်ပါတယ်။ဒီကုသိုလ်ထုကတော့နေပြည်တော်မှာရှိတဲ့တောင်၅ထောင်ကိုနေချင်းဖူးတဲ့ဖြည့်စင်လေးပဲဖြစ်ပါရဲ့ရှင်။ဒီတောင်၅ထောင်ကတော့လက်လုတ်တောင်အပါအဝင်လွမ်းတောင်၊စမတောင်၊စင်ဖြူတောင်နဲ့လှေခွင်းတောင်တို့ပဲဖြစ်ပါရဲ့ရှင်။ကျမတို့ရဲ့ကုသိုလ်ထုခရီးစဉ်လေးကတော့လက်လုတ်တောင်ကနေပြီးတော့ပဲစတင်ပြီးတော့ဖူးမြော်သွားမှာပဲဖြစ်ပါတယ်ရှင်။ဒါကြောင့်မလို့ပရိသတ်တွေလည်းကျမတို့နဲ့အတူတူနေပြီးတော့မှရှိတဲ့တောင်၅ထောင်ကိုအတူတူဖူးမြော်ရင်ကုသိုလ်ထုတွေပူကြရအောင်ပါရှင်။ကျွန်တော်နေပြီးတော့မှကျတော့ဘာသာရေးနဲ့ပတ်သက်ပြီးတော့ကျတော့ပေါ့ဖို့နေရာတွေကအများကြီးပါပဲ။သို့တော်လည်းပဲကိုအစီအစဉ်တစ်ခုအနေနဲ့ပေါ့နော်အဲ့လိုလေးတွေမရှိရောဓမ္မမိတ်ဆွေတွေစုပေါင်းပြီးတော့ကျွန်တော်တို့ဒီနေပြည်တော်မှာတောင်၅ထောင်ပေါ့နော်တတကားဆရာတော်ဖခင်ရဲ့ဩဝါဒနဲ့အညီပေါ့အဲတောင်၅ထောင်ခီးစဉ်ကိုတော့ဖို့ကျွန်တော်တို့စုပေါင်းလာရောက်ကြတယ်နော်ရောက်နေချင်းဖြစ်ပါတယ်ခင်ဗျာပရိသတ်များရှင်တောင်၅ထောင်ခီးစဉ်အနေနဲ့ပထမဦးဆုံးသွားရောက်ကြမယ်တောင်ကတော့လက်လုတ်တောင်ပဲဖြစ်ပါတယ်ဒီတောင်တော်မြတ်ကြီးဟာနေပြည်တော်ဥပါဒတန်တိဇေဒီအနီးရာဇဌာနီလမ်းမကြီးနေဘေးမှာပဲတည်ရှိပါတယ်တောင်ပေါ်မှာညံတော်အမြင့်အတောင်30ရှိတဲ့ရွှေရောင်လွှမ်းတဲ့ဇေဒီတော်တစုရှိပြီးတော့ဘွဲ့အမိကတော့ရွှေနန်းသွင်းဇေဒီတော်ရဲ့လို့ခေါ်တွင်ပါတယ်မူလာဒရဲ့ကမင်းတို့မင်းကြီးကဒီတောင်ပေါ်မှာ9000ပြည့်ဇေဒီတစုကိုတည်ထားခဲ့ခြင်းဖြစ်ပြီးမူလာဘွဲ့အမိမှာလက်လုတ်တောင်စီသည်ရန်ငင်းစီသည်ဖြစ်ပါတယ်လက်လုတ်တောင်တို့ရဲ့သမိုင်းကိုလေ့လာကြည့်မယ်ဆိုရင်လေလက်လုတ်တောင်ကတော့မဏိပူရမင်းတရားကြီးမှာတားသုံးပါးရှိပါတယ်ဒီတားသုံးပါးမှာတားနှစ်ယောက်ကထီးနှံအမွေတွေကိုစွန့်ခွာပြီးတော့တရားဘာဝနာတွေကျင့်ကြံပွားများအားထုတ်ဖို့ဆိုပြီးတော့နေရာလေးမှာတရားကျင့်ကြံအားထုတ်ကြပါတယ်လက်လုတ်တောင်တို့အမည်နာမခေါ်တွင်ရတဲ့အကြောင်းရင်းကတော့ကျွန်တော်လူတည်းရဲ့နတ်တည်းရဲ့တည်တယ်လို့ကျွန်တော်သမိုင်းမှာရှိခဲ့ပါတယ်ဘာလို့လဲဆိုတော့ဩပရတန်ဒီဇေရောမြတ်ကြီးရဲ့ဒီအနောက်မှာရှိတဲ့မြေကြီးကိုတည်ပြီးတော့တရက်ထဲနဲ့တောင်ကြီးဖွင့်လိုက်တဲ့ကြောင့်လက်လုတ်တောင်လို့ခေါ်တွင်ရခြင်းဖြစ်ပါတယ်ဒီတောင်မှာဒိဋ္ဌန်အနေနဲ့ပြေးဝရတယ်လို့နာမည်ကြီးတာအကြီးမားဆုံးတာရကအနေနဲ့ဒီဘရင်မဏိပူရမင်းတရားရဲ့သားအလက်ကပါခဲ့တဲ့စည်းစိမ်ဥစ္စာရွှေတစ်တာငွေတစ်တာဗရံများနောက်ပြီးတော့ဗဒားပေါ့ဒီတစ်တာလေးမျိုးကိုဒီတောင်မှာဌာပနာခဲ့တာရှိပါတယ်ဌာပနာမှာလည်းအဓိကရွေချက်ကတော့ရေမတိယမြတ်စွာဘုရားဖွင့်ခဲ့ရင်ကျောင်းဆောက်လူတန်းမှုဆိုပြီးတော့ဒိဋ္ဌံပြုထားတာဖြစ်ပါတယ်ဒီဒိဋ္ဌံကိုလည်းပြေးဝအောင်ပြပောင်းထောင်ချီဒါအဆောက်ရှောက်တွေဆောက်ရှောက်နေတဲ့တာရကကတော့ဒါအကြီးမားဆုံးဒိဋ္ဌံပြည့်တဲ့တာရကဖြစ်ပါတယ်။နောက်ဒုတိယအနေနဲ့ကတော့ဒီတောင်မှာမဟာဝိရိယဆရာဘုရားကြီးတရားကျင့်ကြံအားထုတ်တဲ့စီမှာ၃နှစ်ပြည့်မှာဆရာဘုရားကြီးတရားထုတ်တရားမြတ်တွေရရှိပြီးတော့လောကုတ္တရာနယ်ပယ်မှာအထွတ်ထိပ်ရောက်ရှိခဲ့တဲ့အောင်မြင်နေရာကြီးဖြစ်ပါတယ်။အဲ့တော့ဒီအောင်မြင်မှာကျွန်တော်တို့လာရောက်ပြီးတော့လောကီကိစ္စတွေလောကုတ္တရာကိစ္စတွေကျင့်ကြံအားထုတ်မယ်ဆိုရင်ဒါဒိဋ္ဌဓမ္မအကျိုးပေးတဲ့နေရာဖြစ်တာထင်ပေါ်ကြော်ကြပါတယ်ပရိသတ်များရှင်တောင်ငါးတောင်ခီးစဉ်ရဲ့ဒုတိယမြောက်သွားရောက်ကြမယ်တောင်တော်ကတော့စမတောင်ပါစမတောင်ဟာပဲခူးယူမကနေအရှိတ်ဘက်ကိုဖြာထွက်နေတဲ့တောင်အဆွေအပွားတောင်စင်တောင်ကျောစီကတောင်ငယ်တစ်ခုပဲဖြစ်ပါတယ်ဒီနေရာကတော့ရန်ကုန်မန္တလေးမြေထားလန်တာဝိတိဘုရားအနောက်ဖက်3မိုင်4ဖာလုံအကွာကြံပိုစုကျေးရွာအနီးမှာတည်ရှိပါတယ်မတောင်ဆိုတော့ကျွန်တော်တို့တရားကျင့်ကြံအားထုတ်တဲ့ဝိဇ္ဇာတွေပြီးတော့ရှိရင်သူတော်စင်တွေကျင့်ကြံအားထုတ်တဲ့မြင့်မြတ်တဲ့တောင်
ဖြစ်ပါတယ်ဒီမှာလဲဇီရီတစုတီတားကိုဝယ်တာရှိပါတယ်ကဘာကက်ကျော်ဇီရော်ကြီးဖြစ်ပါတယ်ကက်တော့မှာကျော်လွန်စီအောင်ဒီမှာနိုင်ငံအတွင်းမှာမကြောက်ရောက်စီရင်အတွက်ဒါအရှိလူကြီးတွေရတယ်ဒီဇီရီနာမည်ကိုကဘာကက်ကျော်ဇီရီဆိုပြီးတော့တီတားကိုဝယ်ခဲ့တာရှိပါတယ်မတော်မမဗရကဘာရဲ့ဖျားငါးစုံနဲ့ပတ်သက်ဆက်နွယ်တယ်လို့ယုံကြည်ကြတဲ့စာရဘာဝစမအခေယများတနည်းအားဖြင့်စံတော်ဂဗီစရိဝန်တန်စတဲ့ဓာကြီးလေးပါရဲ့အထုပ်ဖြစ်တဲ့ဓသမအခေယများဝင်းစမထွက်စမထိန်းစမတိန်းစမစတဲ့လောကီတိတ်တိပညာရက်ဆိုင်ရာစမအခေယများအလိုအလျောက်ပေါ်ထွက်ရာတောင်းတော်ဖြစ်ပါတယ်မတော်မမထုံးတင်ငန်းများဖြူဖြူဖွေးနေတဲ့ကဘာကကြော်စီဒီကဘာဓာပေါင်းစုစီဒီအာတော့ကမူနီကဘာရေးစီဒီဘောရီမန်နိုင်အောင်တော်မူစီဒီအဘယမူနီစပူရေးစီဒီအနန္ဒသိတိအောင်စီဒီတော်တို့ကိုလည်းជីညိုပွဲရာဖူးတွေ့ချရမှာဖြစ်သလိုတရားကျင့်ကြံအားထုတ်နိုင်တဲ့တောင်းတင်ငန်းများအာယုံငန်းတစောင်းများလည်းရှိတဲ့အတွက်ဒီကြံလာတဲ့သာသနာ့မြည်လို့ဆိုရမှာပဲဖြစ်ပါတယ်တောင်ငါးတော်ခရီးစဉ်ရဲ့တတိယမြောက်တောင်တော်ကတော့တကိုးလွန်ကြီးမြတ်တော်မူတဲ့တောင်တော်အဖြစ်ထင်ရှားတဲ့စင်ပြူတောင်ပဲဖြစ်ပါတယ်ဒီတောင်တော်ဟာပြည်တော်စုနေမြည်ပြင်မနာမြို့ရဲ့အရှိဘက်ခုနှစ်မိုင်အကွာဝဲကြီးကြီးရွာနီပေါင်းလောင်းမြေနှစ်ဖူးထက်စီကမြမမဆောက်လာတဲ့တောင်တော်ဖြစ်ပါတယ်။တောင်ပေါ်မှာစင်ပြူတော်ဖရာကြီးကိုအများပြည်သူဖူးမြော်ကြည်ညိုနိုင်စေဖို့မြမတက်ကလေး1293ခုနှစ်ကစုံလာပြီနေ့မှာမန္တလေးတောင်ရတိကြီးဦးခန့်ကြီးကစတင်ပနက်ရက်လှူဒန်းထားခဲ့ကြောင်းသမိုင်းမှတ်တမ်းတွေအရသိရပါတယ်။တောင်ပေါ်တက်ရဇောင်းတန်းတစ်လျှောက်မှာလည်းမြောက်တော်ဝအများပြားနေထိုင်ကျစားကြပြီ။ဖရာဘူးလာအများသူငါကိုအနောက်ရှက်မပြူကြပဲအလူဒါနာအဖြစ်ဝေငှတဲ့အစာရေစာကိုသာကောက်ယူစားသုံးကြတာပဲဖြစ်ပါတယ်ဒါကြောင့်လေတောင်မဖရာမဖူးခင်အလူဒါနာပြူရမြောက်တယ်လို့ဇောင်းနဲ့တခြားလှန့်တက်လာရင်မောဖန့်လို့နားနေခိုင်းမှာမြောက်တော်ဝါရီရဲ့ဘာသာဘာဝနေထိုင်ပြုမှုပုံတွေကိုကြည်ချင်းအပြင်လဲမောပန်းမှုများတခဏအတွင်းမှာပဲပြေပြောက်သွားစေမှာဖြစ်ပါတယ်ဆင်ပြေတော်ကတော့တမိုင်းဆက်ဆက်နေတာတော့လင်ခွင်းတောင်နဲ့ဆင်ပြေတော်တမိုင်းဆက်ဆက်နေပါတယ်။အဲ့တော့ကျွန်တော်တို့ပါဇက်ရာဇဝင်ရတော့ကြားဘူးလားတော့နော်ထာမင်းရဲ့စစ်သူကြီးပေါ့နှစ်ယောက်ပါလေဒီဆင်ပြေတွေဖမ်းဖို့ပြုလုပ်ရတဲ့ချိန်မှာဒီလက်ရှိဖြစ်ပေါ်နေတဲ့ရောက်ရှိနေတဲ့တောင်မှာဒီဆင်ပြေကပျောက်သွားတဲ့အဲတာရကမျိုးကြီးဒါရှိပါလေ။နောက်ဒီဆင်ပြေတောင်ကနည်းနည်းလေးတောင်နေနဲ့လည်းတားမြင့်ပါလေ။လာရောက်ပြီးတော့ဖျားခူးတဲ့လူတွေဆိုလို့ရှိရင်တောင်ဝင်လို့နှစ်ယောက်ပါဖျားရီဖူးရတော့လွယ်ကူပါတယ်။ဒါပေမဲ့ဖျားရီမှာတရားကျင့်ကြံအားထုတ်ရတော့ခက်ပါတယ်။အဲ့တော့ဒိဋ္ဌံဖြီးဆိုတဲ့အတိုင်းကျွန်တော်တွေကလက်လုံးတောင်ဆထွက်ကြတယ်ဟာခင်မွေးဆယ်ပါးကတော့ပါတယ်။ပြီးသွားရင်မှာသမယတုတ်ပူဇော်ပါတယ်။ပဋ္ဌာန်းတရားတွေပူဇော်ပါတယ်။ပြီးသွားလို့ရှိရင်ယသနာတုတ်ပြီးသွားလို့ရှိရင်ကျွန်တော်တို့ဒီတရံကုန်30နောက်တရားဘာဝနာရှုမှတ်ပွားများခြင်းပါ။ဘုရားရဲ့လမ်းစဉ်နဲ့ပြောင်းရည်စွာကျွန်တော်တို့ဒီဒိဋ္ဌံ၅ခုကိုတနည်းအားမှာတစ်ထောင်မှာတစ်ခုကျွန်တော်တို့အဲ့ဒီတထောင်မှာဒီ၅ခုလုံးကိုတပြိုင်တည်းလုပ်ပါတယ်ခံမန်းနေနဲ့တနိုင်ခွဲတော့ကြပါတယ်မနာမနေ
ကျွန်တော်တို့ပြုလုပ်ဆောင်ရွက်ခြင်းဖြစ်ပါတယ်။ဒါအဋ္ဌံဆိုတဲ့အတိုင်းပဲကျွန်တော်တို့ဘုရားတွေကိုဖူးတာမဟုတ်ပဲねဘုရားတွေပူဇော်ပြီးတော့မိတို့ကြိုးစားကြင်ကြံအားထုတ်တဲ့ဒီအလုပ်တို့ကျွန်တော်မှတ်ယူပါတယ်ခင်ဗျာ။တောင်900ခရီးစဉ်ရဲ့စတုထမြောက်တောင်တော်ကတော့လှီခွင်းတောင်ပါ။ဒီတောင်တော်ဟာပြည်တော်စုနေမည်ပြင်မနာမြို့နယ်ကြီးတောင်ကြီးရွာအနီးမှာရှိတဲ့သမိုင်းဝင်တကူကြီးဖျားရှိရာတောင်တော်ဝဲဖြစ်ပါတယ်။တတဝါအမားကတ်သုံးပါးဘေးကကြော်နေနိုင်စေရဲ့အဋိဌာန်နဲ့ရုပ်ပွားတော်ကိုစုမုတ်ကိုမုတ်တို့နဲ့ကိုမုတ်ပြန်ကတ်ကြော်ဗရမားစီဒီကိုလည်းတောင်ပေါ်မှာတင့်တယ်တက်ပဲစွာဖူးတွင်နိုင်မှာပဲဖြစ်ပါတယ်။တော်မှာကျွန်တော်ရွှေလေဆိုပြီးတော့နာမည်ကြီးပါရွှေလေငွေလေးပေါ့เนาะအဲ့တော့ဒီရွှေလေကဘာလို့ပျောက်သွားရလဲဆိုတော့ဒီမဲဖြူနဲ့မဲညိုတို့ရရှိထားတဲ့ဒီစီစဉ်ဥစ္စာတွေရဲ့ဒီရွှေလေတွေကိုလူတွေဖြက်စီးมาဆိုလို့လည်းကြောင့်ဒီလူတွေမယူနိုင်အောင်ပေါ့เนาะသစ္စာပြုရင်လည်းဒီရွှေလေကတောင်ခွင်းပြီးတော့ပျောက်သွားတဲ့အတွက်ကြောင့်ဒီတောင်ကိုလေခွင်းတောင်ဆိုပြီးတော့အမည်နာမအဲပေးရခြင်းဖြစ်ပါတယ်ဆိုရင်လေအခုဒီတောင်900ဘူးမင်းချင်းတူပေါ့နော်အခုတို့တူအစီအစဉ်ပေါ့အဲ့မှာကိုမားလေစမတောင်တို့ဘာရောက်ဘူးတာမားရဲ့ကိုတွေ့ရတော့လေစမတောင်စင်ပြူတောင်ဒီလေခွင်းတောင်ဆိုမှဒီနေပြီးတော့တောင်ဝင်စားတာကြပါပြီလေခွင်းတောင်မှတစ်ခေါက်မှမရောက်ဘူးအခုတို့ပြုတ်မယ်ဆိုစိတ်ကလေးနေလည်းမပြင်းမှန်းဘူးပေါ့တယောက်တည်းလောက်ရတဲ့အခုတို့တဲ့အများနဲ့စူပေါင်းလို့ရတဲ့အခါကျတော့အမြတ်ဝေတာအစပေါ့နော်တယောက်တည်းအမြတ်ဝေတာနဲ့အများကြီးအမြတ်ဝေတာနဲ့မတူဘူးလို့လေမားတို့ခံစားရတာပေါ့ဒီတဝိုင်းတောင်တွေကိုအာသာကိုတောင်ထဲရောက်ဖို့တော့မလိုဘူးနော်ရောက်မှဆိုတော့အချိန်အများကြီးပါပေါ့ဟိုကျွန်တော်ဘောဒီဟီတာကာကြီးကျွန်တော်ဆလပ်ပန်ကြီးစီးပြီးတခါကျတော့တနေ့တည်းနဲ့တောင်900နေကြီးမှုဖူတာပေါ့ကျွန်တော်လည်းဘာကြီးထူးခြားမှုလဲဆိုတော့ခီးလေးချိန်ပေါက်တော့ပေါ့နော်အဲ့တော့ကျွန်တော်နေနဲ့ပြောချင်တာတော့ဒီဘောလုံးဝင်နေအားလုံးဒီဒါမျိုးခီးစင်လေးတွေပေါ့နော်နေကြီးမှုတောင်900နေကြီးမှုလေးပေါ့နော်ဒါမျိုးတွေစီးစီးပဲဆိုဘောလုံးဝင်နေအားလုံးသူအသိပညာနဲ့တွန်းပါပေါ့နော်ကျွန်တော်ဘာသာပေါ်ရုံကြည်တော့ပြလို့ကျွန်တော်ပြောချင်ပါတယ်တောင်900ခရီးစဉ်ရဲ့နောက်ဆုံးတွားရောက်ရမယ့်တောင်ကတော့လွမ်းတောင်ပါဒီတောင်ကတော့နေပြည်တော်ပုပ္ပတေဒီမြို့နယ်ဥပါဒတန်တိဇေဒီအနောက်ဖက်ရေပြာခောက်ခွင်းအနီးမှာပဲတည်ရှိပါတယ်တောင်ပေါ်မှာကြီးညိုပွဲရာဇေဒီတော်တစုရှိပြီးတော့ဘွဲ့အမိကတော့မြာသိန်းနံအောင်ရင်းဤစုတောင်းပြည့်ဇေဒီရဲလို့ခေါ်တွင်ပါတယ်ဆုံးတောင်အနေနဲ့ကတော့ရွှေလွမ်းတောင်ဖြစ်ပါတယ်။နောက်တော့ကျွန်တော်အစမှာလက်လွတ်တောင်သမိုင်းရှင်းပြတော်ကပါခဲ့တဲ့မဏိပူရာမင်းတရားရဲ့သားနှစ်ယောက်မှာသားလက်ကတော့လက်လွတ်တောင်မှာဒရင်သုံးပြီးတော့တရားကျင့်ကြံအထုတ်ပါတယ်။နောက်တစ်ယောက်ကတော့အခုကျွန်တော်ရှင်းပြတဲ့ရွှေလွမ်းတောင်မှာတရားကျင့်ကြံအထုတ်ပြီးတော့သာသနာပြုတာဖြစ်ပါတယ်။တို့ရဲ့နေချင်းဖူးချက်ချင်းထူးတဲ့တောင်900ကုတုပြုခရီးစဉ်လေးကတော့ဒီမှာပဲပြီးဆုံးလို့သွားပါလိမ့်ရှင်ဒီအစီအစဉ်မှာလိုက်ပါပါဝင်ကုတုယူထားတဲ့သူတွေဟာတောင်900လုံးမှာမြတ်စွာဘုရားရှင်ရဲ့ပဋ္ဌာန်းဒေသနာတော်တွေပရိတ်တရားတော်တွေနဲ့ဝိပဿနာတရားတော်တွေကိုစင့်ကြံကြိုးပမ်းအားထုတ်ကြတဲ့အတွက်ကြောင့်မလို့စိတ်ပဝေမှာကျေနွေးအေးမှုတွေခံစားရရှိကြတာပဲဖြစ်ပါတယ်ဒီအစီအစဉ်ကိုကြည့်ရှုနေတဲ့ပရိသတ်တွေလည်းထပ်တူခံစားရရှိကြပါစေလို့မြစ်တာဖို့အဆုတောင်းရင်းနဲ့ကျမတို့ရဲ့အစီအစဉ်လေးကိုလည်းနှုတ်ဆက်လိုက်ပါရစေရှင်